ဒီပါရိဇာကဆရာတို့မြေတမ်းပြောတယ်ဝိညာဉ်ရပ်ရပ်ဖြစ်တယ်နော်ပါရိဇာကဝိညာဉ်ရပ်ရပ်ဖြစ်တယ်နော်ဂိုင်းကနာဝင်တာလူမျိုးဝင်တာအသင်းတော်ပေါင်းဝင်တာဆိုင်နဲ့ပေါင်းဆက်ယေရှုခံတဲ့ပါရိဇာဆိုရှင်းရှင်းလေးပဲနော်အမှန်တန်လေးနေတယ်အဲ့တော့ဆရာတို့ဘုရားဖွင့်ပြတဲ့အရာကတော့ပါလဲဆိုဒီယေနှစ်ချင်းဆိုတာအဓိကဒီနေ့လူတွေလောကမှာဘာလို့လဲဆို deliverance အများကြီး deliverance ဆိုတာ deliverance ဆိုဘာမှလို့ပြောရင်တော့အလုံးစုံလွတ်မြောက်ခြင်းเนาะလွတ်မြောက်ခြင်းဆိုတော့အဲ့ဒီထဲမှာဘာလို့လဲဆိုတော့ဆရာတို့မျိုးဆက်မှာမျိုးရိုးမှာပါလာတဲ့အမှန်ပါရှင်အဲ့ဒါတွေကိုအားလုံးသူရေထဲမှာချုပ်ဖို့လို့အဲ့ဒါကိုကိုယ်တိုင် confess လုပ်ဖို့လို့တော့ confessing အရင်ရေးကြည့် confessing ဆိုတာဘုခါချင်းနှုတ်တယ်เนาะအရင်ကြီးကြီးနှုတ်တာ။ဒါကြောင့်မလို့ယေရှုကိုယုံတာတော့မှဘုရားကိုယုံတာတော့မှနှလုံးသားကယုံတယ်ဆိုပြီးတော့ကယ်တင်ခြင်းမရဘူး။နှလုံးသားကယုံကြည်ပြီးတော့နှုတ်ကဝန်ခံမှကယ်တင်ခြင်းလို့ရတာလေလို့ကျမ်းစာကပြောတယ်။ဟုတ်တယ်နော်။အဲ့တော့ကျမ်းစာတစ်ခုမှာတုတ်ကကျမ်းမှာလည်းပြောလဲဆိုစိတ်နှလုံးကြံစီကလူနဲ့ဆိုင်တယ်။ရှာနဲ့ပြန်ပြောချက်မှုကထာဝရဘုရားပိုင်တယ်။ဟုတ်ပြီနော်။ဒါကြောင့်မလို့ဒီနေ့နှုတ်ကဝန်ခံခြင်းအရာကြီးကြီးတယ်။ဘာကြောင့်ခံတာလဲ။ဘုရားသခင်ပြိဿံခံခဲ့ကြတဲ့လူတော်များများကကဲဒီကျင်းလုံးနဲ့အတွက်ပဲခံကြတာများဟုတ်ပြီနော်ဒီလောက်အတွက်ပဲနားလေတကယ်တော့ရေပါရိဇံဆိုတကယ်တော့ရှင်ပေရုပရမဇာမှာပြောလဲဆိုပါရိဇံဟုဆိုတော့တဲ့ကိုကာယယဉ်ကျေးကြီးကိုစေချောတာမဟုတ်ကိုတိတော်စိတ်ကြည်လင်၍ဘုရားသခင်၌ဝန်ခံခြင်းကိုဆိုဒီဝန်ခံခြင်းအသိရေးကြီးဒါကြောင့်မလို့ဒီနေ့မိမိတို့ရဲ့မျိုးရိုးမှာပါလာတဲ့အမင်္ဂလာတွေတိတဲ့ရရှိတဲ့ကိုကိုယ်တိုင်လုပ်တဲ့အမင်္ဂလာဟုတ်ပြီနော်မိမာတွေရှုပ်တယ်ကိုကြီးစေဝါတွေတုံးဆွဲတယ်သူများပစ္စည်းလိန်နေခိုးတယ်ညာတယ်အမျိုးမျိုးပဲဘွားမှာနော်ညောင်ဒီယာတွေကကိုကိုယ်တယ်လောက်တာဘာမှမဟုတ်လဲကိုမလို့ရင်လည်းကိုကကောင်းကောင်းတက်ရှင်ပေမဲ့ကိုရဲ့ဘိုးဘွားတွေကဓာမျိုးတွေလောက်ခဲ့ရင်တနေ့မှာကိုတည်းမှာပြန်မပိုင်တော့မှကိုရဲ့ generation မှာဒီမှုယာတွေကပြန်ပေါ်လာဥပမာအဖိုးကကင်ဆာဖြစ်ရင်ကိုမှတော့မဖြစ်ဘူးဒါပေမဲ့ကိုရဲ့သားသမီးမှာပြန်ဖြစ်တယ်သူက50သွားရိုးရိုးတမ်းမှန်အမင်္ဂလာမျိုးဆက်ချိန်ချင်းက50ပေါ့ကိလေသာချိန်ချင်းကတော့ကိုဆိုးတယ်70ပေါ့နော်မိမတွေနဲ့ပေါက်ပြန်တယ်နော်မကောင်းတဲ့မိမတွေနဲ့အိတ်တယ်သူများကောင်းမျိုးယူတယ်နှိမ့်ဆက်တယ်ရိုက်တယ်ပြီးတော့ကြွားတယ်တော့ထားခဲ့တယ်နော်မိမယူတယ်အမျိုးမျိုးမိမဆိုအဲ့ဒီကိလေသာအမင်္ဂလာချိန်ချင်းကမျိုးဆက်မှာ70ပေါ့ဟုတ်ပြီနော်ဒါကြောင့်မို့ဒါတွေကတော်တော်များလူတွေကဒါတွေကိုသိလဲနားမလဲဘူးအလေးလည်းမထားဘူးအဲကေတီကြီးညာပြီးပြီးကောင်းကြီးလေးညာပြီးပြီးဟလာအလုံးဝင်လေးပေးတန်လို့သိရင်ဟိုတင်းကြိုင်ကောင်ကလည်းကောင်းမြင်တဲ့ဒါပဲလို့မရိဇိုင်နဲ့နဲချင်းကိုတာရွေးတိလာတဲ့ခါကျကျွန်တော်တို့လောကမှာတည်ကြအကြောင်းမရှိတော့ကျွန်တော်မနေ့ကပြောတယ်အာမင်ကျွန်တော်ဒီနေ့အရှင်လက်လက်ကောင်းကင်ထဲမှာဖြစ်တယ်အာမင်ဘုရားသခင်ကျွန်တော်ကိုပြန်လဲသိစေကိုလာနေပြီအပေါဝါရောက်နေပြီကောင်းကင်ဝါမှာအဝါရောက်နေပြီဘာဖြစ်လို့မသိသေးတာလဲသူ့သားသမီးတွေ ready မဖြစ်ဘူးဒီနေ့နေ့တွေရောက်တယောက်မှလည်းမသိဘူးခက်ပြောင်းမှလည်းမခံဘူးဒါကြောင့်မလို့ဒီနေ့ဒီပါရိဇံအံတန်ရေးကြည့်ပါလေ။ဒါကြောင့်ဘုရားဖွင့်ပြတဲ့ဆရာလေးတိတယ်။သိရတာဖြစ်တယ်။ဆရာလေးဘာမှနားလည်တာမဟုတ်ဘူးနော်။ဒါကြောင့်ဒီနေ့အသက်တာမှာကိုယ့်ရဲ့မိုးဘဝဘဝပါလာတဲ့အမင်္ဂလာတွေကျွန်တော်ကျမမလို့ကျွန်တော်ဘူး။ဒီလူဟောင်းဘဝကြီးကိုလူဟောင်းမျိုးရိုးကိုကျွန်မမလို့ကျွန်တော်။ကျွန်တော်ကျမတို့ဒီနေ့လိုချင်တာခရစ်တော်မျိုးရိုးဖြစ်တယ်။နော်ခရစ်တော်ရဲ့အသက်ခရစ်တော်ရဲ့ဝိညာဉ်ဒါကိုလိုချင်တာဖြစ်။ဒါကြောင့်မလို့ဒီနေ့လူဟောင်းကိုမလုံးလဲရေထဲမှာတချို့မယ်။ပြီးတော့ရေပေါ်ထားတဲ့အခါမှာခရစ်တော်မှာဘုရားပြင်ပေးတဲ့ဝိညာဉ်အသစ်ကိုနော်ခံယူနေအဲ့ဒါကဒါကြောင့်မလို့တိယောင်းကမှာပြောလဲဆိုတားတော်ကိုရတဲ့သူကတဲ့အသက်ကိုရတယ်တားတော်ကိုမရတဲ့သူကအသက်ကိုမရဒီနေ့ဘုရားသခင်လိုချင်တာအသစ်မဟုတ်အသက်ဖြစ်တယ်ဒီနေ့ခရစ်ယာန်တော်တော်များများချမ်းသာတွေရတယ်တပါးဦးချမ်းတွေဗျာဒိချမ်းတွေအလွတ်ချက်တွေအကုန်လုံးရတယ်ဒါမဲ့ဘာသူမရဘူးလဲဆိုတော့အသက်ဆိုတဲ့ခရစ်တော်ကိုမရဘူးဒါကြောင့်မလို့ရှင်ယောဟန်ခရစ်ဝင်ခန်းကြီးကငွေ39 40မှာပြောလဲဆိုသူတို့ကလည်းထာဝရတက်ကိုရဖို့ရန်ကျမ်းစာကိုပဲမင်းတို့စစ်စစ်ကြည့်နေတယ်ဟုတ်ပြီနော်မင်းတို့ကျမ်းစာကိုပဲစစ်စစ်ကြည့်ဒါပေမဲ့နောက်39 40မှာပြောလဲဆိုအသက်ကိုရအောင်ငါထံကိုမင်းတို့မလာကြဘူးဒါကြောင့်မလို့ဘုရားခင်ကအရောက်စီတိုင်းကိုသူ့ကိုယုံကြည်သားပြီးရောက်ဆိုဘုရားခင်ကသူကအသက်ပေးခြင်းလားအသက်ပေးခြင်းလားဒါပေမဲ့လူတော်များများကဒီ Bible ရဲ့ story တွေ history တွေအားလုံးသိတယ်။ဆရာတော်တော်များလည်းဒီ history တွေသင်ပေးတယ်။အဲ့တော့လူတွေကအသိပဲရှိတယ်။
အသက်မရဘူးဘုရားဒီနေ့ယေရှုကပြောလဲဆို I am the way the truth and the life နော်ငါဟာလမ်းကြီးဖြစ်တယ်တမန်တော်ဖြစ်တယ်အသက်ဖြစ်တယ်အဲ့ဒီအသက်ကိုဘုရားကလူချင်းရစေချင်တာဖြစ်တယ်အဲ့ဒီအသက်ရတဲ့လူမှသူပြန်လဲတင်းဆဲတဲ့ခါမှာသူနဲ့အတူပါသွားမှာဖြစ်တယ်အဲ့ဒီအသက်ဆိုတာဘုရားရဲ့ဝိညာဉ်ပဲဖြစ်တာကျောင်းယောမဩဇာကန်ကြီးရှင်အငယ်ကောင်ကပြောလဲဆိုခရစ်တော်ရဲ့ဝိညာဉ်ကိုမရတဲ့သူဟာခရစ်တော် ਨੇ မဆိုင်ဘူးမဆိုင်ဘူးမဆိုင်ဘူးသူကျွန်တော်နဲ့မဆိုင်တဲ့သူကျွန်တော်ဒီနေ့ဆက်ဆံတယ်ကျွန်တော်ချစ်ခင်တယ်ပေါင်းသင်းတယ်ကျွန်တော်နဲ့မဆိုင်ရင်ကျွန်တော်ပေါင်းသင်းလားစကားတော်မလို့ဘူးရုံအဖက်တော်မလို့ဘူးတူတူပဲ same thing ပဲဘုရားတင်ကသူနဲ့မဆိုင်ရင်ညောင်းမခရစ်ယာန်မကလို့တော့အလူငွေတွေဘလောက်ထက်တဲ့ဘလောက်ပဲဘုရားကြောင့်တက်တဲ့ဘုရားကြောင့်ဘလောက်ပဲအလူပါပါမိငါဝိညာဉ်မရရင်တော့မိငါနဲ့မဆိုင်ဘူးကျွန်တော်ဒီပါတီစားတော့ဘုရားရဲ့ဝိညာဉ်ကိုခင်ကြည့်လိုက်ဖြစ်တယ်ဟုတ်ပြီနော်။ကြောင်ဒီနေ့ရောက်စီတိုင်းကျွန်တော်တို့တို့ကဘဝဟောင်းကိုဒီထဲမှာကြိုပြီးတော့ဝိညာဉ်အသစ်ဘဝအသစ် new life ကိုကျွန်တော်တို့ဒီနေ့ဖြစ်ဖြစ်ဟုတ်ပြီနော်။ခဏလေးကြားလို့အားလုံးပြုတော့ hallelujah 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 really alone to the downland Logina alo Vepaya kevi Shayari alo Vipisone Sana Achiniri alo Chuja piangle ပြန်ရအောင်ပြအောင်ကျွန်တော်ရဲ့ညာဘက်လက်ကိုကျွန်တော်ရဲ့နှလုံးပေါ်မှာတင်ထားရအောင်ကျွန်တော်ရဲ့ညာဘက်လက်ကိုကျွန်တော်ရဲ့နှလုံးပေါ်မှာတင်ထားပါနှလုံးကအသက်ရဲ့အခြေအနေဖြစ်တဲ့ညာဘက်လက်ကိုတင်ထားရအောင်တရားကိုအယုံပြုပါမိမိရဲ့စက္ကန့်ဒီနေ့လာခြင်းနဲ့ပြောင်းခြင်းမတူဘဲအခြေအနေတွေအားလုံးထူးခြားပြီးတော့ဒီနေ့ဘုရားသခင်ရဲ့လူမည်ဒီကားတဲ့ခရစ်တော်၌ရှိလင်အသစ်ပြုပြင်သောတရားဝါဖြစ်တဲ့ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ပြုကြ၏ဘုရားဖြစ်သောဘုရားသခင်ဤတကောတော်အားဖြစ်ကြ၏။ဒါကြောင့်ဘုရားတကောဆိုဘုရားရဲ့မျက်မှောက်တော်ရှိတဲ့နေရာမှာပဲဘုရားတကောရှိတာဖြစ်တယ်။ကြောင်ဒီနေ့ဒီနေရာမှာဝင်းရောဘုရားဒီရေကဘဝင်းရောကလည်းဆောင်းလို့လို့ပါ hallelujah come holy spirit come holy spirit hallelujah we need you holy ghost oh la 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 we need you holy ghost we want you hallelujah hallelujah we worship you lord Holy Spirit. Touch the Holy Spirit. Focus, we are focused. Can I get up?
relax. Say go shut up. Yeah, yeah, winning, no, no. My piano, you know, my head down. Say go low bar, I like it. You know, my leisure, I jump up. You got two women, don't worry. Trust the Holy Spirit. Trust the Holy Spirit. Hallelujah. Trust the Holy Spirit. Touch the Holy Spirit. Fill. Holy Spirit, come, Holy Spirit. Hallelujah. Touch the Holy Spirit. Hallelujah. Come, Holy Spirit. Come, Holy Spirit. What should be at the people on teaching? We don't miss out on it. We don't be at the people on the other side. Touch the Holy Spirit. Yes, Lord. More. Be filled with the Holy Spirit. With the Holy Spirit. Come, Holy Spirit. Touch the Holy Spirit. Hallelujah. Hallelujah. Yes, the Holy Spirit. Touch the Holy Spirit. Yes, Lord. Yes, the Holy Spirit. Yes, the Holy Spirit. Touch the Holy Spirit. Hallelujah. Oh, hallelujah.
Pastor Holmes,
ိုးကစင်ရကိုကိုနိုင်သူရအမေရတယ်ဒီဘောင်ပါတဲ့ဟာအရာဒီဘဝဟောင်းအရာဒီအကျင့်ဆိုးဆိုးသွားတဲ့အားလုံးကိုဒီထဲမှာအခုဒီကတည်းကနေလာလို့ဖြစ်တယ်ကိုရှင်ပြားဒီဘောင်ပါတဲ့ဒီနေ့ကတော့အဝယ်ရဒီချစ်ချင်တဲ့မျိုးကိုဒီကျိုးတော့ပြန်ပါတယ်ခေါ်ဖို့တိုင်ဒီလိုမျိုးကိုပြန်ပါတယ်ဘာကြောင့်ခိုင်းဒီနေ့ကဒီတော့မဖြစ်ဘူးဟုတ်ကဲ့အားလုံးကိုထုံးလင်းသင်ဒီတကယ်ရှုခဲ့တော့ဘုရားမူကြီးကဒီမှာရှိအရှင်တကယ်ဘုရားတကယ်ဒီအသက်သက်ဆုံးလက်ခံရတို့ပါလားခံလေလီကရှုခဲ့တော့ဘုရားမူကြီးကဒီမှာရှိအရှင်တကယ်ဘုရားတကယ်ဒီအသက်သက်ဆုံးလက်ခံရတို့ပါပြီဘုရားရှင်လို့ရှိနေတော့ဆံပါကြီးခံလေဒီတကယ်ရှုခဲ့တော့ဘုရားပြုတော်မူများသင်ဒီအသက်သက်ဆုံးပြုပါမလားခံလေဒီတကယ်ရှုခဲ့တော့ဘုရားပြုတော်မူများအသက်သက်ဆုံးပြုပါမလားဘုရားရှင်လို့ရှိနေတော့ဆံပါကြီးခမေတော်ပါတော်ဒါရှင်တော်ဘုရားဘုရားရှင်နာမတော်၌ဆောင်လေးအားဤပဋိသမေလာကိုပြတာကောင်းမြတ်ခြင်းရလေးအသည့်ထူပဲရရရရပဲဒီပုံမှန်တစ်ခေါက်ပါနော်ဘုရားသခင်အော်ဝဲဒီပရိသတ်ကိုကြိုက်တယ်အခုဒါ second time နော် second time ခိုင်းတယ် second time အဲ့တော့ first time ကရသွားတဲ့ရတခုရှိရ big deal အာပရိသတ်ခံတယ်အဲ့လိုက်ဒီချက်တော့ testimony အာ yes အဲ့ဒါဟုတ်တယ် yes ကျွန်တော်အာကျွန်တော်မိမရတာ၅နှစ်ရှိပြီဟုတ်ပြီဆိုတော့ကျွန်တော်မိမကခရီးမယူရှင်လို့ဒီမင်းကြီးချင်းသေးတော့ကျွန်တော်စောက်ပေးတာပါမနစ်ကအကြည့် yes ဆိုတော့အဲ့ဒီမှာဒါစောက်ပေးတော့သူက ready ဖြစ်ပြီ yeah ready ဖြစ်တော့ ready ဖြစ်တဲ့အချိန်ကျမှသူကမေးဟနိုင်တော့ yeah ဟုတ်တလားခလားတော့အေးပါအေးပါဟောနော်သူတို့မရနိုင်တော့စိတ်ခဲမှဘယ်လိုဖြစ်မလဲပေါ့နော်အဲ့ဒီတဲ့ဆိုတော့အဲ့ဒီမှာအဲ့ဒါဆီယံနဲ့တွေ့ပြီးမှဆီယံနဲ့အဲ့ဒီချိန်မှာလမ်းလောက်ကြာပြီးမှဆီယံပတ်တိဇန်ခံတယ်တခါတော့နော်အာခံတဲ့အချိန်ကြမှာဆရာပတ်တိဇန်ခံတဲ့အချိန်ပါတဲ့တည်ရမလဲပေါ့နော်ကျွန်တော်ခံကြည့်လိုက်တယ်ဒီလိုခံမိမှအဆောင်နေတဲ့အချိန်မှာပဲအဲ့ဒီမှာတနေ့နာလေးခံတယ်ဆက်ကြာတပတိနေ့နောက်မှာအဲ့ဒီမှာတော့မိမှပူပန်ရှိတယ်ပေါ့နော်ဟာပြောတာအာတက်တည်ဆောင်နေတဲ့အချိန်မှာပေါ့နော်ဒီလိုမျိုးရတဲ့အချိန်ကြတော့ဟာလို့ကဲတခင်ကျေးဇူးတော်ချီးမွမ်းတာဖရားပြည့်တဲ့ကလေးလိုပဲကျွန်တော်ယုံကြည်ပါတယ်လို့အောဆန်ကအာမင်အာမင်ပြာပုံကြီးပါလေ။အမေအခုခရယကပါပတ်ခတ်ခတ်ခတ်။ဟာ yeah free ။ဟာ yeah free ။ငင်းတဲ့ချင်းခံရတာ။အမေအမေချင်းလောင်းမယ်။ဆုံးမြောက်ချင်း။ပြေပြေချင်းလောင်းမယ်။တော့ဒီတဲ့တာအများကြီးသက်သေခံရအောင်။အာမင်။ဟာလေလုယ။ငင်းပြောင်းရင်ကျေးဇူးချီးမွမ်းတယ်။ဒီသားကအိမ်တော်ကြတာ၅နှစ်ရှိပြီ။ဟုတ်ပြီနော်။ဒါပေမဲ့အားလုံးဒီအတိုင်းပဲအချိန်ခါနဲ့စီးပွားရေးအဆင်မပြေတဲ့ခါမှာနော်ဘာလို့လဲဆိုတော့တားစီစားကြတာဒါတော့လူတိုင်းလူပါဟုတ်တယ်တားစီတားစီစားတားစီစားတာကခလေးမလို့ခြင်းလို့စားလိုက်တာဟုတ်တယ်ဒါပေမဲ့ဖခင်ကခလေးကိုပေးခြင်းဒါပေမဲ့ကိုကိုရဲ့အချိန်ကြီးကြောင့်စားလိုက်တယ်ဒါပေမဲ့ကိုတကယ်ပြန်လို့ခြင်းတဲ့အချိန်ကြောင့်ခလေးကမရတော့ဟုတ်ပြီနော်ဒါပေမဲ့သူတကယ်ပဲနှိမ့်ချပြီးတော့ဒီပရိစ္ဆာကိုသူလာရောက်ပြီးတော့ခိုင်းတယ်ခိုင်းယူတဲ့ခါမှမနစ်ကနော်ဟုတ်တယ်မနစ်ကလည်းခိုင်းဒီချိန်မှာနော် yeah exactly time ဒီချိန်မှာဆိုခိုင်းယူတဲ့ခါမှာသူပြန်သွားရင်မကြောက်ဘူး Monday ရနေသူတို့ဒီမှာကျွန်တော်နဲ့ဗရိစာခံတယ် Thursday မှာ Monday Tuesday Wednesday Thursday အရင်တော့ကယူတယ်ကလေးကလုံးဝမတည့်ဘူးပြတ်ချောက်အကုန်လုံးဟိုဖြစ်ဖြစ်သွားတယ်ဒါပေမဲ့ဒီကောဗရိစာလည်းခံပြန်သွားပြီး Thursday မှာလည်းဇက်ကပြတ်တယ်ကလေးကပုံဝင်ရပြီမိမကဒီမှာပုံရပြီဆိုတော့ဇက်ရအခုကလေးကအပြင်ရောက်ပြီးအမှန်ချစ်ဆက်သွားတယ်သူ့မျိုးသမီးက American စစ်စစ်ဖြစ်တယ် American လူမျိုးဖြစ်တယ်နောက်ကလေးလေးကလည်းရမ်းချစ်ဆက်တယ်အဲတော့ Jesus တင်တယ်
တော့ဒီနေ့ဘုရားတာ၍မိသားစုကောင်းကြီးပေးပါစေဘုရားတာ၍ကျမအားဖြင့်တကယ်တော့အဝတ်လဲလဲဒီနေ့ဒါကြောင့်ဒီနေ့ရောက်စီတိုင်းပြောပြခြင်းလဲဘာအဝတ်လဲလို့ဟုတ်ကဲ့ဆက်ပါဆက်ဆိုဒီနေ့ရောက်စီတိုင်းဘုရားသခင်ကျေးဇူးတော်ချီးမွမ်းတယ်ဒီနေ့ဘုရားသခင်နေရာတိုင်းမှာဒီပါရိဇန်ပတ်သက်ပြီးတော့ဘုရားသခင်ပြုနေရာရှိတယ်ဟုတ်တော့ဒီဘက်နေနေလို့ဟုတ်အလင်းအေးဟုတ်ဆိုဘာကြောင့်ဒီပါရိဇန်ကိုလုံနေရလဲအလကားလျှောက်လို့အပျော်လုံနေရလဲအမတန်နေနေတယ်ဝိညာဉ်ရာတော့ဖြစ်တယ်ဟောင်းတဲ့အရာတွေပြောင်းလဲပြီးခတ်သိမ်းသောအရာဖြစ်တာဖခင်တကောလို့ပြောတယ်ကျမ်းစာကလူမြည်တီကခရစ်တော်နဲ့ရှိဖို့လူမြည်တီကဖခင်ကြောင့်နဲ့ရှိရင်တရားဟောဖို့နဲ့ရှိရင်အသိဖြစ်တယ်လို့မပြောဘူးလူမြည်တီကခရစ်တော်နဲ့ရှိမှအသိဖြစ်တယ်ခရစ်တော်နဲ့ရှိဖို့ကဘယ်လိုလုပ်ရလဲဆိုခရစ်တော်ကိုယ်တိုင်ဟောပြီနော်ဘာလုပ်ရလဲဒီဗတ္တိဇံကိုခံတဲ့အခါမှာဖခင်ရဲ့ဝိညာဉ်ကောင်းကင်ရတယ်ဒီဗတ္တိဇံပြီးတဲ့အခါမှာဖခင်ပြီးတဲ့ဝိညာဉ်ကိုခံရတယ်အဲ့ဝိညာဉ်ခံယူပြီးတော့မှသူလဲသူအမှုတော်ကိုစတယ်ဒါကြောင့်ဒီနေ့ဒီနေရာတွေအများနဲ့နေပါဒါကြောင့်ဒီနေ့ရောက်စီတိုင်းဒီအချိန်တိုင်းမှာဘုရားသခင်ပြုနေတယ်ဒီနေ့ချက်ပိုင်းမှာတက်ပြီးဘုရားသခင်ပြုတယ်အဲကြည့်နေတော့မြင်သွားရောက်စီတိုင်းကျွန်တော်တို့ဒီအချိန်မှာဘာလို့လဲဆိုတော့ကျွန်တော်တို့တက်တော့ပြင်ဆင်မှာ ready ဖြစ်ဖို့ကျွန်တော်ပြောဆုံးပြောချင်တယ်ဒီအရာကတနည်းအားဖြင့်လောကမှာနေတဲ့ကာလမှာလည်းဘုရားခင်ကြီးမားစွာအသုံးပြုလို့ရမလို့ပြီးရင်လည်းဘုရားခင်ပြန်လည်သိမ်းဆဲတဲ့အခါဘုရားရဲ့ဝိညာဉ်ရှိတဲ့အတွက် ready ဘုရားရဲ့သိမ်းဆဲခြင်းနဲ့အရှင်လတ်လာကောင်းကင်ပါမှာဖြစ်တယ်ကျွန်တော်ဒီနေ့အစီအစဉ်ပြင်ဆင်ဖို့အရောက်စီတိုင်းကိုဒီညနေဝင်ခပေးခြင်းနဲ့ရောက်စီတိုင်းဘုရားခင်ကောင်းကြီးပါ God bless you